အခုတော့ယုတ်ပြေးတာတွေ့ရတဲ့အတိုင်းပဲစောက်တရားမရဖြစ်နေပြီအသေးကင်စားပါအသေးကင်စားဖြစ်နေတော့နှလုံးအသေးထဲမှာစူးနဲ့ထိုးမှနေသလိုစောက်တရားမရဖြစ်နေတယ်မိမိရဲ့အသည့်တွေဟာဖြင့်မိမိကိုဘလို့မှငြင်းချမ်းရမကဝဲနိုင်မင်းနဲ့ဒိတ်ကြီးနဲ့မှားသည်အဲ့ဒီအသည့်ဟာသူ့ကိုနှိစက်နေပါငါသိတယ်ဆိုတဲ့ငါသိတာဒိဋ္ဌိအသိကြီးမောဟအမောင်ဖုံးထားပြီးတော့သိတဲ့ပုထုဇဉ်အသိကြီးဆိုတာကိုသူကတကယ်အသိဆိုပြီးတော့ခံယူခဲ့တာတွေကအခုတော့အယောစားပြီးရတယ်လူလိမ့်နေရပါမယ်အလွန်ကောင်းကောင်းခဲ့ပါတယ်ဦးစင်းနဲ့ကြုံဘွားငွေချင်းကဦးစင်းရှိတရားချင်းမို့ဖိတ်ခေါ်တာကိုဘလို့မှလက်မခံမဲ့ငင်းဆန်ခဲ့တယ်အခုတော့မင်းကောင်းစီကောင်းတငယ်ချင်းကောင်းရဲ့တိုက်တွန်းမှုကြောင့်ဦးစင်းကိုဖုံးစက်တော့ဦးစင်းကလည်းပြည်ရင်းပြည်ပသာသနာပြည်ပြည်မပြည်အနှံ့ပြဆိုတော့ကြုံမှုမလွယ်ပါဘူးသို့တော်လည်းပဲတခါကြီးကကံကောင်းသွားပါတယ်ဦးစင်းရန်ကုန်သွားတဲ့အချိန်မှာလမ်းတယ်လီဖုန်းဝင်လာတာနဲ့ဒီမလွန်ဆန်သေးတာနဲ့ပေါက်ခေါင်းကိုသွားခဲ့တာသူ့အတွက်ဘဝမှာဒီအချိန်လေးဟာတန်ဖိုးဖြတ်လို့မရတဲ့ယရနာရသွားတာပါညာအဲအတိတရားတွေအပြင်သူ့ကိုနှိမ့်ဆက်နေပါပြီမှတ်သားသည့်စင်ရင်သည့်တွေးတော်သည့်တွေဟာဘဝမှာမတရားဖို့တရားကိုပိတ်ဆို့ခဲ့ပါတယ်ငါသိတဲ့ငါတတ်တယ်ဆိုတဲ့ငါအသိငါတတ်တယ်ဟာငါခန္ဓာနာလာတဲ့အခါကျတော့ဒီအသိတတ်တယ်ဟာကိုယ်နှိမ့်ဆက်နေတယ်ဒိဋ္ဌိရဲ့နှိမ့်ဆက်မှုကိုခံစားနေရပါပြီခန္ဓာရဲ့ဒုက္ခဒါလေးပါဖောက်ပြန်တဲ့ဒုက္ခဝေဒနာမှာခံစားတဲ့ဝေဒနာကိုညာနဲ့ဝိပဿနာညာနဲ့မမြင်မဲနဲ့နေခဲ့တာအခုတော့ဝေဒနာဟာငါလို့ဆွဲပြီးခံစားတာငါဆိုတဲ့ဝေဒနာခန္ဓာကိုဒိဋ္ဌိကတ်တာဒါဟာတသက်လုံးချမ်းသာခဲ့တဲ့ဝမ်းသာခဲ့တဲ့ပျော်ရွှင်ခဲ့တဲ့ကြည်နူးခဲ့တာတွေကလုံးဝမရှိတော့ပါဘူးကြည်နပ်ခဲ့တာတွေလည်းမရှိတော့ဘူးကြည်နူးခဲ့တာတွေလည်းပျောက်ွယ်ခဲ့ပြီသာရတဲ့အတန်ကြီးသာတဲ့အတွေ့သာတဲ့အမြင်ကြီးသာတဲ့အရာသာကြီးတသက်တာခံစားခဲ့သမျှဘာမှမကြံမဲနဲ့သိမင်းဟာရဲစက်စက်နှိမ့်စက်နေပါဘူးတကယ်လက်တွေ့ကဲတင်မဲ့ဆရာကိုငင်းနေခဲ့တဲ့အတွက်ကြောင့်သိမင်းရဟုယောဂီတို့အမြင်ပဲစောက်တရားမရအောင်နှိမ့်စက်နေပြီတော်တော်လည်းပဲကိုသိကဒီကကြီးရဲ့မိတ်ဆွေဖြစ်တဲ့ဒကာကြီးကိုကိုသိလိုက်ဖို့တဲ့အခါမှာဒကာကြီးကာယသင်္ခါရမန်ရှိနေသေးလို့ခန္ဓာလေးယုံ간နေတာပါခန္ဓာမှန်ကြာသွားလို့ရှင်ဥစဉ်ညွန်ကြားချက်တည်းသူမှတ်သားမိပါတယ်အဲ့ဒီတိုင်းသူမန်ချသွားတဲ့အခါမှာဥစဉ်ညွန်ကြားချက်တိုင်းကျင့်ပါလိမ့်မယ်ဗီဒီယိုရိုက်ဆက်ကိုအစင်းနဲ့ထားပြီးတော့တခါကြီးမှတ်တမ်းနာတင်ထားပြီးတော့ဥစဉ်ရဲ့ညွန်ကြားချက်တည်းလမ်းညွန်ချက်တည်းကတခဏတာတွေးရပြီမယ်အလွန်မှတန်ဖိုးမပြနိုင်အောင်တန်ဖိုးကြီးကြောင်းတက်တည်ပြပါလိမ့်မယ်လို့တခါကြီးကမှာလာခဲ့တယ်အခုတော့ဗီဒီယိုမှတ်တမ်းတင်ထားတဲ့အတိုင်းပဲယောဂီတို့အဲ့မှာပုထုဇဉ်စိတ်ကြံဘောဟာကြံစိတ်ကြံဇေယကြံတွေကိုပယ်တတ်နိုင်တဲ့အကျင့်သေကဏီမှာကျင့်သွားနိုင်တယ်သေကဏီဘိတ်ကောင်းတွေ့ရမယ်ဆိုတာနဲ့တွေ့သွားခဲ့ပါတယ်အခုတော့ဘုန်းကြီးရရှိသွားပါတယ်ပုထုဇဉ်ဘောဟာနဲ့မသေးရတော့ပဲနဲ့ရိယသာဝကဘောကနဲ့သိသွားပြီဆိုတာကတော့သင်္ကူဉ္ထားပေါ့တသက်လုံးတရားတစ်ခါမှမကျင်ခဲ့ပြီမဲ့ဒီကဏီဘေကောင်းစီကောင်းဦးစင်းရဲ့ဩဝါဒစရိယဓမ္မဤဘေလန်းညွန့်တဲ့အနေအတိုင်းတရားဆိုတဲ့ဘောကဒီကဏီမှန်ချပြီးတော့ကျင့်သွားတော့ပုံချင်းဘောချင်းတောင်းချင်းအယောင်ထွက်ချင်းနန်းထွက်ချင်းမရှိတော့ပါဘူးဥစဉ်ပြည်တွင်းမောပြီပါဝ
ခုတကားကြီးကဖိတ်ခေါ်တဲ့အခါမှာစီယုံနဲ့အရောက်လိုက်ပြီးတော့ခဲ့ပါတယ်။ဒါဘန်ကောက်မြို့ဘမုံကရစီယုံမှာအသေးကိစ္စဖြင့်တက်ကူတာနေတဲ့တကယ်ကြီးလမ်းမြစ်ကြီးဦးစင်မာလာတဲ့ကြားတာပဲ။သွားပြီးတော့ဒီပေးလမ်းညွန်ကတင်ခဲ့ပါတယ်။အားမငယ်နေရောက်တာ။ဒီမှာအားတွေကြာရရောက်လာတယ်။အားတွေကတော့ရောက်။အားတွေကတော့ရောက်။ဒီမှာလည်းမူနဲ့အားမငယ်နေ။ဒီကကြီးကတရုတ်လူမျိုးပါမြန်မာနိုင်ငံကို73နှစ်သားအရွယ်မှာရောက်ရှိလာပြီးတော့မြန်မာပြည်မှာနေပြီးတော့စီးပွားရှာရင်းမြန်မာမျိုးသူပြည်တယောက်နဲ့အိမ်အောင်ကြပြီးတော့မြန်မာပြည်မှာပဲနေပါတယ်ဘိုးလက်ကြံခိုင်တောင်းတင်းတဲ့အတွက်ကြောင့်မောင်မမဘိုးလက်ရခဲ့ပါတယ်စီးပွားရှာတာလည်းစီးပွားနဲ့ပြည်စုံခဲ့ပါတယ်စီးပွားလည်းပြည်စုံကိုယ်ခန္ဓာလည်းကြံပါအဲ့တကြောင့်ဘဝကြီးမှာကျင်းတတ်ပြီးတော့နေပါတယ်ဘုဇင်းနဲ့တွေ့တဲ့အခါမှာဝတ္ထုတွေပါလေလူပြီးတော့တခါကြီးတရားကျင့်မှလားဆိုတော့ပြုံပြုံလေးပဲဦးစင်းကိုကြည့်ပါတယ်အဲ့တော့တရားကျင့်မှုစိတ်မပါဘူးဆိုတဲ့သဘောပါပဲဘုလိုပါပဲငွေချမ်းသာတော့ငွေနဲ့ကျင်းတတ်တယ်ရုပ်ချမ်းမှာတော့ရုပ်နဲ့ကျင်းတတ်အဲ့ဒါဒီမြဲတယ်ဆိုပြီးတော့ယူထားပြီးကျင်းတတ်တဲ့ပုံစံတွေအများကြီးပါဘူးတသက်လုံးချမ်းသာခဲ့တဲ့ပျော်ရွှင်ခဲ့တဲ့ကြည်နာမှုတွေကအခုကဘိုးတဲ့မျက်နှာနဲ့ပဲနောက်ဆုံးအဖြေထွက်လာပါတယ်ဒီအချိန်မှာတိမ်မုံတမ်းပေါင်းကလေးပေါင်းမြောက်များစွာပြီးပြီးတော့သူ့ရဲ့ယောဂကိုပယ်နှုတ်ပါဆိုလို့ကင်ဆာယောဂဆိုတာဘယ်လိုလုပ်ပြောင်းနိုင်တော့မှာလဲအဲ့တော့သူရှာခဲ့တဲ့ငွေတွေဟာသူ့အတွက်နောက်ဆုံးတိမ်မင်းနဲ့စခင်ရတဲ့အချိန်မှာပတ်စံနေရာစက်ကူတွေဖြစ်သွားပါတယ်အခုတော့ဦးစင်းကိုတွေးဖို့နော်ဦးစင်းနဲ့တွေးရထီထီဘူဘူကကနော်တွေးထီချင်တဲ့စိတ်ကြီးဖြစ်လာတယ်အရင်တော့ကတော့ဝေးတယ်အခုတော့ဦးစင်းနဲ့တွေးထီပြီးတော့ဦးစင်းအသားနဲ့တွေးထီပြီးတော့ပေါ်တာပြီးတော့တန်ခါနဲ့နေချင်းတာအရင်တော့ကတော့ဦးစင်းအသားပဲထီမလဲသူထီချင်တာတွေထီမှာပေါ့အဲဒီအရင်တော့ကမျက်စိနဲ့မြင်ရတဲ့အမြင်လေးကြီးနာခဲ့တာလေပစံနေရလို့ကြည်နာခဲ့တာတွေပျော်ရွှင်ခဲ့တာတွေသားတွေသမီးတွေနဲ့ပျော်ရွှင်နေခဲ့ရတယ်။ကျန်းကျန်းမာမာချမ်းချမ်းသာသာနဲ့နေရတာငါတစ်သက်လုံးဒီလိုပဲနေရမယ်ဆိုပြီးတော့ဒီရွယ်ထိမှအင်းရကမှမနေ့တိုင်းလမ်းလျှောက်ပြီးတော့ကျမ်းမကြီးလေးချင်းကလုပ်နေပါတယ်။ဘယ်လိုပဲကျမ်းမကြီးလေးချင်းကလုပ်လို့သီမင်းကသီမင်းကတတ်ပြီဆိုတဲ့အချိန်မှာလေးချင်းကလုပ်ခဲ့တာလေပျောက်သွားမှာပါ။သီမင်းလို့ခေါ်တာလားဝမ်းသာလို့ခေါ်တာ။ဘယ်လိုပဲမြန်မာနိုင်ငံမှာစီပွားပြည်စုံတော့စီပွားနဲ့နုံနစ်ဘာသာတရားသာသနာတရားကိုကျော်ပြီးတရားကျင့်ရတာအရာမဟုတ်လို့နေတဲ့ပုံစံတွေလဲဒီနေ့ဆိုလို့ဖြစ်လာပါလိမ့်မယ်မရတော့ဘူးယာရုနဲ့ပြည်စုံတော့ယာရုဘွဲ့နဲ့ယာရုကြီးတော့ဘုံကြီးတဲ့ထင်မျိုးနေလာခဲ့တဲ့ပုံစံတွေဒီနေ့သိတဲ့အခါဝိပဿနာတရားမှာလမ်းကြောင်းမှန်မှန်နဲ့ဆရာမှန်မှန်မကျင့်ကြမဲနဲ့အချိန်ဖြုံးပြီးတော့သာသနာ့ကျိုးပေးတဲ့ပုံစံတွေရဲ့ဆုလက်လည်းဒီနေ့ဒီလိုရှုံမဲ့ပြီးငုံမဲ့တဲ့မျက်နှာအခုတခါကြီးဒေကြီးတဲ့ဝစီဖြစ်ထွက်လာပါလိမ့်မယ်နာမည်ကြီးတဲ့ဘုံကြီးတဲ့ခြံရံများတယ်ဆိုပြီးတော့ဒေကြီးတဲ့ဝစီကိစ္စဒေကြီးနဲ့နေတဲ့ပုံစံတွေလည်းတရားမကျင့်ရင်လာငါလာကြိုးစားအထုံးမှုမရှိဘဲနဲ့ဟောဒီဘောဇာရောရီရောရဲ့နေခဲ့တဲ့ပုံစံတွေဟာလည်းတနေ့ဒီအညောင်ဆုံးလဲတဲ့အခါမှာသင်မင်းရဲ့လက်လက်ပပနှိမ့်ဆက်တက်ပြနေတဲ့ပုံမှာဝကြီးမသားနဲ့ပူတဲ့မျက်နှာနဲ့အခုလိုပဲကြုံရရပါလိမ့်မယ်။တန်နဲ့
အဲ့ဒါကြောင့်မလို့ယောဂီပေါင်းသူတော်ကောင်းတွေအမတန်မှရနိုင်ခဲ့တဲ့သာသနာကျုံနိုင်ခဲ့တဲ့သာသနာလူဖြစ်နိုင်ခဲ့တာဆရာကောင်းဒီကောင်းနဲ့ကျင့်ကြံကြိုးဖို့အားထုတ်ဖို့မမေ့ကြဘူးယောဂါဆေးဟုတ်ပြတယ်နတ်ဆင်းကအထူးပဲတိုက်တွန်းပါတယ်ဒကာကြီးအရင်တော့ဦးဇင်းကိုပြောပြတယ်ကျွန်တော်အရင်ကျမကြီးကောင်းတော့ဒါတွေမေ့လျော့နေတာဒကာကြီးကအရင်တော့ဆေးဟုတ်ပိစားတွေတုံးရနေအဲ့ဒါကိုဦးဇင်းကပြောပြတယ်အဲ့တော့ဒကာကြီးကကိုကျင်းစာတရားထားပြီးတော့ပြောပြတဲ့သဘောနဲ့အဲ့တော့ဒကာကြီးမတန်နေဘူးဒါတော့ဒုံငယ်နှစ်30ရဲ့ဒီနိုင်ငံရောက်ခဲ့ပါတယ်ရောက်ခဲ့ပြီးတော့စီပွားရေးလုပ်နေပြီးတော့ဒီတရားထိုင်ဖို့လို့ဒီတရားမှတ်ဖို့အဲ့ဒီဒီနေ့မေးလျှော့စီပွားရေးပဲလုပ်ခဲ့စီပွားရေးလည်းအောင်မြင်ခဲ့ပါတယ်ဒါပေမဲ့တစ်ချိန်ကျတော့ကွန်ပျူတာအချိန်ကျော်သွားပြီဆိုပြီးတော့တပည့်တော်အနေနဲ့ဒီဝေဒနာခံစားမှုတွေအများကြီးရရတာတော့ဒေလူနိဗ္ဗာန်ဖြစ်ခဲ့ပြီဒေမဲ့လို့တော့ကိုယ့်ကိုယ်ဖြစ်နေရဒါမဲ့အခုအဲ့ဒီကဏ္ဍတွေကိုဘုံဘုံနဲ့တွေ့ပြီးတော့ပြန်ပြီးတော့ကြောက်ပြရတယ်ဒီရောအနေနဲ့ဒီခံစားမှုတွေဝေဒနာတွေကကျော်ခဲ့ပြီဒါမဲ့ကိုယ်ရမတရားကိုမမေ့ဖို့အကြောင်းအခုချိန်ဖို့ဖို့ရှင်းပြရတဲ့အများကြီးနားလည်ပြီးတော့ပေါ့ဒီနေ့ဆိုရင်ဖို့ဖို့အနေနဲ့ဒီဒကာကြီးအတွက်လာပြီးတော့ဒကာဟောတဲ့အခါမှာဖို့ဖို့ရဲ့ပြောပြချက်တွေရဆိုပြီးတော့ဒီနေ့ပုံပြီးတော့ပေါ့တာဟောတော့ကိုရမဘယ်လိုပြောမလဲဒီဇရာသုံးပါးမမေ့ဖို့ရေဘုရားတရားတိုင်မှာမြေရာတတိယဘုရင်ပြီးတော့တဲစုံမှာနေနေရတဲ့ဟာတွေတော့တိုက်ကြီးပေါ်ရောက်မယ်ကိစ္စကိုကျွန်တော်တို့မေ့လျှော့ပြီးတော့တဲစုံပေါ်မှာဆွဲမြည်ပြီးငါဆိုတဲ့စိတ်ကိုထားပြီးတော့ငါမှငါပိုင်တဲ့ဖြစ်စီငါခန္ဓာကိုယ်ငါဟိုလေဥစ္စာပါဆိုပြီးတော့နေနေကြတော့အမှန်ကျတော့ကျွန်တော်တို့ကဒီဘဝอยู่ခဏလာဧည့်တယ်တစ်ချိန်ကျရင်တော့ဒီလောကယူဆုံးပြီးတော့နောက်တဘောအောင်သွားတော့ပါလေ။ဒါနဲ့ကောင်းတာလုပ်ခဲ့တဲ့လူကကောင်းတဲ့နေရာသွားလို့မကောင်းတာလုပ်တဲ့လူကမကောင်းတဲ့ဘုံရောက်မှာဆိုတော့ဘုရားရှင်ကဟိုလောကကြီးနားလည်ပါဘူး။ဟုတ်ဆရာပြောတယ်အများကြီးကျေးဇူးတင်ပါတယ်။ဒီလိုရှင်းပြလိုက်တယ်။ဒီလိုအနေနဲ့လည်းဘာပဲဖြစ်ဟိုငါဆိုတဲ့စိတ်ကဖုံသွားနေပြီလား။ကိုကိုကိုဘယ်လိုနေရမယ်ထိုင်ရမယ်ဆိုတော့တော့မေ့ခဲ့ပါဘူး။ဒီချင်းအစားပြီးတော့စဉ်းကျင်ပြီးတော့တပြေတော့ဘောအောင်တပြေတော့ပြင်ဆင်တော့တယ်။ဖေဖို့လည်းမကြောက်တော့ဘူး။ဘုန်းစင်းနဲ့မတွေ့ရင်ဒီတရားကြီးရပါမယ်။မရနိုင်ပါဘူးကွ။ဘယ်လိုမှမရနိုင်ဘူး။အဲ့လိုပဲလောကကြီးမှာတော့ပြီးတော့တရားမေ့တရားမေ့မေ့ပြီးတော့ပြီးကြတာကြီးအများကြီးပဲ။အဲ့ပုဂ္ဂိုလ်တွေကချမ်းသာသွားလည်းမသိရအောင်ချမ်းသာသွားလည်းမသိရအောင်ချမ်းသာတဲ့ဘဝလည်းမရောက်ကြဘူး။အဲ့မှာတကယ်ဆေးရုံမှာအရင်တော့တွေ့ကြုံခဲ့တာတွေတွေ့နေတယ်။ဘုံဘာလို့နေခဲ့ပြီးတော့ကိုယ်ခံစားတဲ့ဝိညာဉ်တွေဘယ်လိုခံစားခဲ့ရလဲ။ဒါယောဂတွေဖြစ်လာတယ်ဆိုတာတွေ့ကြုံလို့ရှိအောင်။တပည့်တော်အနေနဲ့သူများတွေကိုတွေ့ခဲ့တဲ့ချိန်မှာတော့ဒီလိုမျိုးကိုကမခံစားအောင်ကိုကလူငယ်ပဲတဲ့နေနိုင်နေစားနိုင်နေဟိုတမ်းမာရဲကျမ်းမာရေးကောင်းနေဆိုပြီးတော့အဲ့လိုပဲကိုယ်နဲ့မဆိုင်ဘူးပဲနေခဲ့တော့ဒါကြီးလောက်ကပါတော့ဒီတော့လောက်ကဒီဟိုတဲမောစီပွားရေးအရာဆိုပြီးဒီငွေဆွဲတာတွေတော့ဒီဈေးဝင်နေလောက်ပါဈေးဝင်လုပ်ငန်းတွေလုပ်ပါအဲဈေးဝင်လုပ်ငန်းတွေလုပ်တော့ဈေးဝင်လာငွေလာပြီးတော့လူနာတွေတွေ့ရတာပေါ့တင်ပါဗျာအဲ့ကြတော့တွေ့ရတဲ့လူနာတွေတော့တွေ့ပြီးတော့ကိုယ်ဘောတဲ့ဒီလိုမဖြစ်သလိုနေခဲ့တင်ပါဗျာဒီလိုလူသားကြီးလို့ကနေနေဖြစ်မှာမဟုတ်ဘူးလို့ပဲဆွဲပထားဘူး။ဆွဲတော့ပါ။ဟုတ်ပြီ။အဲ့ရနေဆွဲရင်းနဲ့မေးပြောနေခဲ့တာ။ဘာသာရဖို့ပဲကိုကကြည့်ခဲ့တာ။တင်ပါဗျာ။ဒီရုပ်ကြီးရတဲ့ဒီလိုဒုက္ခရမယ်ဆိုတော့လည်းလုံးမသိငယ်ဘူး။မသိငယ်ဘူးဗျာ။ကိုမပိုင်ဆိုင်တဲ့ပစ္စည်းကိုပိုင်ဆိုင်တယ်လို့ပဲ။ကိုတစ်လုံးကင်နာလို့မရတဲ့စီးပွားရေးကိုလည်းကိုကင်နာလို့ပဲ။ကိုကိုဟိုထင်ကြီးနေပြီ။အဲ့တော့ယောဂကုသဖို့ခံစားဖို့လေးရောက်ပါဒီတော့
။တပည့်တော်ဒီလက်ချောင်းကင်ဆာဖြစ်တဲ့ချိန်မှာတပည့်တော်ကိုဆရာဝန်ကဟိုဒီ radiation 35 gen radiation ဆိုတာဟိုဘယ်လိုပြောရရင်ဓာတ်ကင်35 gen နောက်ပြီးတော့ကီမို5 gen အဲလောအောင်လို့ဆရာဝန်ကသတ်မှတ်ပါတယ်။တပည့်တော်အချိန်30 ठी မှာတော့ဘာမှမဖြစ်သေးဘူး။ကျန်းမာစေစားတော့စေနေလို့ရစေပါဒါနဲ့ကျင့်30ကြုံပြီးတော့အဲ့ကီမိုဆက်သွင်းတဲ့အချိန်နဲ့ဆက်ပြီးတော့ပြစ်လဲတော့ပါပဲ။ကိုယ့်အကူတော့လာမလျှောက်နိုင်တဲ့အချိန်ကြီးရောက်တော့။အဲ့တော့ရေဦးတဲ့တပေါက်ချင်းတပေါက်ချင်းဟိုမြေးတစ်စက်ရေတပေါက်ဆိုလို့ညိုရောက်။အဲ့ခါကျမှလောကငရေဆိုတော့တကယ်တော့ကောင်းအောင်ကြီးသဘောပေါက်ပါ။ပြီးတော့ပြောတဲ့အတန်ဟာတကယ်ကတော့ငိုလမ်းပိုင်ပါလိမ့်မယ်။ဒါနဲ့ဒါကိုယ့်ရဲ့မားကတဲ့အချက်ကိုဝန်내တာတော့လောကကြီးမှာဥဒ္ဓမြန်မာလူမျိုးတွေကအခြားဘာသာဝင်တွေကတော့အမှန်တရားကိုမသိလို့မောက်မားနေတာတော့သိတော့ကျန်ပါဘူးဥဒ္ဓဘုရားဘာသာဝင်တွေကဘုရားအဆုံးအမကြီးထင်ရှားရှိနေပါလေနဲ့ကြောပြီးပြီးတော့ကာမဂုဏ်ကိုလုံလုံတူတူနှိပ်ပေါင်းများစွာသူတဲ့ငါအပြန်လူရှာနေကြဘာသာဝင်နဲ့သာသနာနဲ့တခြားကြီးကျမတို့အဲ့တော့အဲ့ဘုဘိုလ်ကြီးကကာမဂုဏ်အာယုံကိုရှေ့တန်းတင်တာဓမ္မဝန္ဒီတော်ဒီတရားကိုကြောပေးထားခဲ့တယ်။ကျမအဲ့ဘုဘိုလ်ကြီးကချမ်းသာစွာတည်ရပါဘူး။ဘယ်တော့တပည့်တော်အခုတော့သိပါပြီ။ချမ်းသာစွာမတည်ရဘူး။ချမ်းသာစွာမတည်ရတဲ့ကြောင့်ချမ်းသာစွာနေရဘောရမှာမဟုတ်တော့။ကျမပြန်။အေးအဲ့ဒါကြောင့်မလို့ဘုရားတို့ဘုရားဘာသာဝန်ကြီးအတွက်ဒကာကြီးကဘုရွေးနဲ့ဘလိုများတိုက်ကုန်ရဲ့ဒီတော့အနေနဲ့တော့တက်ငယ်တယ်ကြီးရမှာပေါ့ဗျာလူတိုင်းလူတိုင်းကအချိန်အခါရှိတော့အချိန်နဲ့ပြည့်တဲ့အချိန်မှာဒီဖရာတရားမမေ့ဖို့လေပြီးတော့အဲ့ဒီဒီတရားစခန်းတွေပါလေဝင်နိုင်တဲ့အချိန်မှာဝင်လို့အရေးကြီးပါဗျာအခုဆိုဒီတော့အနေနဲ့ဝင်ခြင်းနဲ့ဝင်လို့အဆင်မပြေတော့ဘူးဗျာဘာဖြစ်လို့ဆိုတော့ထိုင်နာထတာဆိုလေးကံပေါ့ပြီးတော့လူငယ်တွေလိုလဲဟိုပေါ့ပေါ့မှုမရှိတော့ဝေဒနာခံစားနေတာအဲ့တော့ဘုရားဘာသာဝင်တရားအထုတ်ကိုအသေးမူမီတရားဥပ္ပုံနော်ကျေးဇူးအားလုံးတာလုခေါ်ရအောင်အာဒုနာဒုအာဒုဘုရင်တင်းတိုင်တိုင်းမြင်းမျိုးကိုတရားဟောဖို့ကြွားရောက်တဲ့အချိန်မှာသူကြမှုတရားတွေ့ခဲ့လို့မှတ်တမ်းတင်ဖို့အခုလိုစီစဉ်နေပါတယ်ဒီမှတ်တမ်းကတော့ဆနေနေ့ရွယ်သေးသွားတဲ့ကလေးမလေးရဲ့အကြောင်းအဲ့ဒါကိုတရားကြည့်ပြီးတော့အသေးတက်သွားတဲ့အတွက်ကိုမှတ်တမ်းတင်ဖို့အတွက်သက်ဆိုင်ရာပုဂ္ဂိုလ်များကိုအခုခေါ်ထားပါတယ်ဒီဘက်ကတခါကြီးကတော့ဘုံမှုကြော်သေးလို့ခေါ်ပါတယ်သူကမြေမြို့တက်မတော်စစ်စေးုံကလေးတူဖို့ဆရာဝန်ကြီးဖြစ်ပါတယ်ဘဘကတော့တည်သွားတဲ့မတ်မီတူလွင်ရဲ့အမိန်နဲ့အဖေဖြစ်ပါတယ်။ဘဘတော်ဘာသူပြောင်းရှိသွားတဲ့ကိစ္စယောဂနဲ့တည်သွားတဲ့မတ်မီတူလွင်ရဲ့တရားနာပြီးတရားကျင့်ပြီးတည်သွားပုံလေးအတွေ့အကြုံကိုမှတ်တမ်းတင်ပြမှာဖြစ်ပါတယ်။အဲဒီဘက်ကဘုံမူသေးကျော်နဲ့ဟောဦးလင်ဦးနဲ့ဒေါ်ဖြူတို့ကသမီးမတ်မီတူလွင်ဖြစ်ရတဲ့ယောဂာနဲ့ခံစားပုံနဲ့သိသွားပုံအဲ့ဒါကိုရှင်းပြပေးပါဦးညောတပည့်တော်ကတော့ဟိုတက်မတော်ဆစ်စီယောဂာကလေးပါလို့ပါဗျာကလေးကတော့ဆယ်နှစ်နေရွယ်ကလေးအမျိုးသမီးမိန်းကလေးငယ်ဖြစ်ပြီးတော့အယိုးကင်ဆာယောဂာကိုပြင်းပြထန်ထန်ခံစားနေရတဲ့ဝေဒနာတွေဖြစ်ပါတယ်အယိုးကင်ဆာယောဂာဆိုတာအမတန်နာကျင်ကန့်ခဲပြီးတော့ဒီကလေးကတပည့်တော်တို့ဈေးဝင်ရောက်လာတဲ့အချိန်မှာနာလုံးလို့ဒီဝင်းအမောက်ပြီးတော့အမြဲတည်းတစ်ဖြန်ဖြန်ကြပြီးပေါ်နေရလောက်နာကျင်ကြိုက်ခဲတဲ့ယောဂဝိညာဉ်ကိုခံစားနေရပါတယ်ခင်ဗျာ။အားကြောင့်မို့တပည့်တော်တို့စစ်စေးကိုကလေးကိုကျင့်ဆောင်ပြီးတော့ဆရာဝန်တွေကကလေးခံစားနေရတဲ့ဝိညာဉ်တွေတက်တောင်းတပည့်တော်တို့မှာရှိတဲ့ဒီကြိုက်ခဲနာကျင်တဲ့ဟာတွေတက်တာတဲ့ဆေးဝါးတွေနဲ့အဲဤလန်ပေါင်းစုံနဲ့ဆရာဝန်တွေဝိုင်းပြီးတော့ပူကြီးဆောက်ရှောက်ခဲ့ပါတယ်။အဲတို့ကိုကြီးဆောက်ချောက်ခဲ့ပြီမဲ့ဒီယောဂင်စာယောဂါအပြင်းထန်တဲ့အတွက်ဒီကလေးရဲ့
ခစီရိုးမာကြီးကအောင်ရောတွေပါထိခိုက်ပျက်စီးပြီးတော့နောက်ဆုံးမှာတကိုယ်လုံးဖောရောင်ပြီးတော့အစာလည်းမဝင်ရည်လည်းမဝင်စီးလည်းဝင်လည်းမတော်နိုင်ပဲနဲ့နောက်ဆုံးလက်လွတ်ရမယ်အခြေအနေကြီးဖြစ်ခဲ့ပါလေဗျာဒီအခြေအနေရောက်တဲ့အခါမှာအတပီတော်အနေနဲ့ကလေးဆေးုံရောက်ပြီးမကြပြီမှာပဲအောင်လန်တဲငူတိုက်ခွဲအမှတ်30နှစ်အရှင်စံဒီမှာဓမ္မရိပ်သာမှာဆရာတော်ရဲ့တရားတွေကို나ပြီးတရားအားထုတ်လို့ရှိတဲ့အတွက်2013ခုနှစ်ဧပြီလမှာဒီဆက်ရက်တရားစခန်းသွားပြီးဝင်ရောက်ခဲ့ပါတယ်အဲပထမဆုံးဒီချိန်ဖြစ်တဲ့အတွက်တပီတော်တို့ဒီအချိန်တိကျမသိတဲ့အတွက်6ရက်ပဲအားထုတ်နိုင်ခဲ့ပါတယ်ခင်ဗျာမဟာပလင်း2နာရီတချိန်ကိုလည်းတရားစခန်းထွက်တဲ့ရက်မှာထိုင်ပြစ်ခဲ့ပါတယ်ခင်ဗျာဟာတပီတော်အွန်လိုင်းပြန်လာပြီးဆေးရုံပြောင်းထုတ်တဲ့အချိန်မှာကလေးရဲ့အချိန်ကတော်တော်ကိုဆူရောင်းနေပြီးတော့ပိုက်ထဲမှာလည်းဒီကင်ဆာရည်တွေနဲ့ပြည့်ပြီးတော့အောက်ဆီဂျင်အိုးနဲ့အမြဲတက်ပြီးတော့အသက်ကိုနေလားငါလားရှူနေရတဲ့အခြေအနေလည်းဖြစ်ပါတယ်ဗျာဆရာဝန်တွေကလည်းဒီကလေးရဲ့နောက်ဆုံးအချိန်မှာမိဘတွေရင်ခွင်ထဲမှာအိမ်မှာတောင့်တတာဘဝကိုဆွတ်လွတ်ပါစေဆိုတဲ့စိတ်နဲ့ဒီပြည်တော်လိုဆေးရုံကနေပြီးတော့ပေးဆင်းခဲ့ပါတယ်ကလေးကဒီဆေးရုံမှာဆရာဝန်တွေဆရာမတွေကအရင်ကူးဆိုင်တဲ့အတွက်ဆေးရုံအမတမ်းမကိုခင်မင်တော်တာပါတယ်ခင်ဗျာဆရာဝန်တွေရောကုလားပြုတွေရောဒါကြောင့်မလို့အဲ့ဒီနေ့မှာဆိုရင်ကလေးကအင်ပြန်းမှာအတွက်သူ့မှာအားကိုးရမရှိတော့ဆိုပြီးတော့အဲမျက်နှာညှိုးငယ်ပြီးတော့တခါလဲဟိုစိတ်အားငယ်နေပါတယ်ခင်ဗျာအိမ်ကိုနည်းနည်းလေးမှပြန်လို့တဲ့စိတ်မရှိပါဘူးခင်ဗျာအဲ့ဒီအချိန်မှာတပည့်တော်ကလည်းကလေးကိုကြည့်ပြီးတော့အလွန်ကိုစိတ်မကောင်းဖြစ်မိပါတယ်ခင်ဗျာဒီကလေးကိုတပည့်တော်တို့တတ်တဲ့စီးပညာနဲ့အကူညီဖို့ရမဖြစ်နိုင်တော့တဲ့အချိန်မှာတခြားဘလိုနည်းလမ်းနဲ့များအကူအညီလိုရနိုင်မလဲဖခင်တန်ခါတော်ကြီးနဲ့လည်းကြုံတယ်ဒီဖခင်ရဲ့အဆုံးအမတွေကိုလည်းဟောပြောဆုံးမမယ်တန်ခါတော်နည်းရဲ့ရှိရသားနဲ့အဲဒီကလေးကအသက်ကလည်း12နှစ်ပြောရင်နားလည်မဲ့အရွယ်လည်းရောက်နေပါပြီအနားမှာဒီလိုပြောဆိုဆုံးမနိုင်မဲ့ဆရာသမားမရှိပင်နဲ့တပည့်တော်ရဲ့ဟိုဆရာတော်အဆုံးအမကိုခံယူပြီးတည်သည်မတတ်သည်မဟိုဒီကလေးလည်းတိသွားတက်သွားရင်ကောင်းမယ်ကျင်းသုံးသွားနိုင်ရင်ကောင်းမယ်ဆိုပြီးတော့တပည့်တော်ကလေးပြန်တော့မယ်ဆိုတဲ့အချိန်မှာကလေးအနားမှာရက်ပြီးတော့တနာကြီးကြော်ကြော်လောက်ဟိုကိုဆွေးရင်းမျိုးရင်းအဲတာရင်သမီးရင်းလေးတို့ညီမလေးတို့သဘောထားပြီးတော့အားတက်တော့တပည့်တော်တိတဲ့တရားသည့်တွေကိုသူ့အသက်ရွယ်နဲ့လျှော်ညီအောင်တပည့်တော်ရှင်းပြခဲ့ပါတယ်ခင်ဗျာအဲ့လိုရှင်းပြရင်းနဲ့ကလေးကနားလဲလာပါတယ်ခင်ဗျာနားလဲလာပြီးတော့အဲသူ့ဒီစိတ်ကလောကကြီးမှာမိဘလည်းအားကိုးလို့မရဘူးဖိုးဖွားတွေလည်းအားကိုးလို့မရဘူးကိုပိုင်ဆိုင်တဲ့စီးပွားဥစ္စာတွေလည်းအားကိုးလို့မရဘူးတနေ့ကြီးကြီးငယ်ငယ်လူတိုင်းဟာတည်ခြင်းတရားကိုတနေ့မှမဖြစ်မနေရင်ဆိုင်ရမယ်ဆိုတဲ့အသည့်ကိုဒီကလေးကလက်ခံသွားပါတယ်